တန်ခါဟိုဟိုဝင်ဟိုတရေဝင်စီရစီးလို့မမြားဒါပဲလက်မခံဘူးလေဟုတ်တယ်ဟုတ်တယ်ဟုတ်တယ်မှန်ပါတယ်ဒါသာသနာဘုံကဒါတော့ဒါပေမဲ့ကျွန်တော်တို့ဇလန်းဘုံမှာကလေအခုဇသိန်းဘုံကအဲ့လိုမှဝင်မစည်းရင်ဒီမင်းလူဒီဒီမင်းကြီးနဲ့သိတယ်ဒီမင်းကြီးနဲ့သိတယ်ဒီမင်းကြီးနဲ့သိကျွန်တော်ကတင်ငန်းတာရှိတော်ပေမဲ့လေဘုံကြီးမဖြစ်သေးဘူးဖြစ်ဖြစ်မဖြစ်ဒီတင်ငန်းကြီးထုံထားပြီးဘင်းဝင်စည်းနဲ့နတ်ကတော်မို့ဘုံကြီးကတင်ငန်းနတ်ကတော်မို့လေအဲ့ဒါမှလေလက်မခံဘူးဒီလေးကိုချစ်တယ်ဒါပေမဲ့အဲ့ဒါငါလက်မခံဘူးဘုန်းကြီးအဲဆိုတန်ခါဘူးဝင်ဟိုတရေဝင်စီတာစီးလို့မမြားဒါပဲလက်မခံဘူးလေဟုတ်တယ်ဟုတ်တယ်မှန်ပါဟုတ်တယ်ဟိုဒါမှန်ပါတယ်ဒါသာသနာဘုံကဒါတော့ဒါပေမဲ့ကျွန်တော်တို့ဇလန်းဘုံမှာကလေအခုဇသိန်းဘုံကအဲ့လိုမှဝင်မစည်းရင်ဒီမင်းလူဒီမင်းကြီးနဲ့သိတယ်ဒီမင်းကြီးနဲ့သိတယ်ဒီမင်းကြီးနဲ့သိပြီးအမားရိုက်တဲ့ဘုန်းကြီးကဘာကမ်းမှာမိတာဒီလေးကိုချစ်တယ်ဒါပေမဲ့အဲ့ဒါငါလက်မခံဘူးအဲ့ဒါကတော့ဒီဒီဟော်ကြီးနဲ့တင်ငန်းကြီးတော့အော်မင်းငါကွေးဦးစီမကကျွန်တော်ကတင်ငန်းတာရှိတော်ပေမဲ့လေဘုံကြီးမဖြစ်သေးဘူးဖြစ်ဖြစ်မဖြစ်ဒီတင်ငန်းကြီးထုံထားပြီးဘင်းဝင်စီနဲ့နတ်ကတော်မို့ဘုံကြီးကတင်ငန်းနတ်ကတော်မို့လေအဲ့ဒါမှလေလက်မခံဘူးဘုံကြီးကတင်ငန်းပဲရှိသေးတာဘုံကြီးမဖြစ်သေးဘူးအင်းဘာလို့တဲ့တင်ငန်းမဖြစ်ရင်မမိုးဘေးမိုးရခိုင်ဆက်စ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 င်တင်ငန်းကလည်းလေဟုတ်တယ်ဒီရောက်လာအဲ့ဒါတကယ်ဟုတ်တယ်တကယ်ရတယ်တကယ်ရှိတာပဲဘာလို့လဲဘာတကယ်ရှိတယ်တကယ်ရှိတာပဲအဲ့တော့ဘာလို့လဲဒီလိုဒါပေါ်ဒါပေါ်ဒီမှာအရင်ရှိတယ်ဒါပေါ်တော့ဒါပေါ်ပါဘာမပြောပြဖုန်းကြီးကဖုန်းနတ်ကတော်မှာမဟုတ်တာဗျာဘုံမစတယ်ဘယ်လိုတကယ်ဖြစ်ပြပြပြတကယ်ဖြစ်ပြပြပြတကယ်ဖြစ်ပြပြပြဟုတ်တယ်တကယ်ဖုန်းကြီးကကားပေါ်မှာပြောတယ်ဖြစ်ပြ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 ဘယ်လိုဘယ်လိုလဲဟိုလေကျွန်တော်ကမဟုတ်ဘူးကျွန်တော်တို့ကဇလန်းရဖြစ်တာကျွန်တော်ကသာသနာပေါ်မှာထီပါဆိုကနောက်ချက်တာမဟုတ်ဘူးဒါပေမဲ့လေဇလန်းသဘောသဘာဝရအပြင်မှာလည်းတကယ်ရှိပြဖြစ်ပြနေဖြစ်ပြနေရှိတယ်ဒါပေမဲ့သာသနာမကြည်ညိုတဲ့စိတ်မဟုတ်ဇလန်းကိုပမာပြတဲ့စိတ်အဲ့တော့ဟာဘုန်းကြီးကမကောင်းဆိုးမကောင်းဆိုးဟိမကောင်းဆိုးဘွားကောင်းဆိုးဘွားဆိုတာကတခါကျရင် illusion ကြောင့်ဖြစ်တာတွေလည်းဖြစ်တယ်ကြောက်စိတ်ကြောင့်ဖြစ်လာတဲ့အကောင်တွားတွေရှိတယ်ကျွန်တော်တို့ကဟဲ့ကောင်တရေလေးလာသားမှာဒါတရေလို့ပြောလို့မရဘူးလေရှိမှမရှိတာဒါပေမဲ့ဒါဘာလို့တရေလို့ကျွန်တော်ခေါ်ရလဲဆိုတော့ကျွန်တော်တို့ကြောက်စိတ်ကိုပမာပြတာလေရမယ်ကိုလည်းပြောတာမပြပြမယ်နော်ကိုလည်းပြပြရမယ်တော့လောကလောကကြီးမှာဖြစ်တာတွေရှိရှိနေအမှန်မှန်ဟုတ်တယ်အဲဟိုမဖြစ်နိုင်ဆိုတာဖြစ်နေတာရှိနေရှိနေဒါပေမဲ့ပြတဲ့မပြတဲ့ဆိုတာရှိတယ်အမှန်နဲ့ကျွန်တော်ပြတို့ထေရတာဗုဒ္ဓဘာသာကျွန်တော်သဘောပေါက်ကျွန်တော်သဘောပေါက်ကျွန်တော်ဒီလိုမျိုးလေးရိုက်ကူးခွင့်ပေးပါခင်ဗျာဆိုတော့လေးချိန်ကျွန်တော်တွားပြီးပြင်ဆင်ခွင့်တင်ခဲ့ရတိုင်းမင်းတို့ရိုက်လိုက်တော့ကွာဆိုတဲ့အချိန်မှာရိုက်တာကျွန်တော်တို့ကတင်ခါမသိတဲ့နဲ့ဝင်စည်းမယ်လို့ပါလားအဲစားထဲမှာရေးထားတယ်လေစားထဲမှာရေးထားတယ်ဒါကလည်းပြီးလိုက်ပါညီလေးကသူတို့နားလေပြီကျွန်တော်ဘယ်နှတော့ရရမလဲနားလေပြီအဲ့ဒါနောက်ပြီးတော့ညှိကြတာတကယ်ဒီနေရာအခုဦးစင်းတော်မတည့်ရတဲ့နေရာเนาะဒီနေရာဆိုတာ66ခုနစ်ကပေါ့လာတကယ်ပြပြခဲ့တဲ့နေရာဒီနေရာတကယ်တုတ်တန်ဒါတမိတကြိုတဲ့နေရာပဲတာမွေတာမွေတင်ညာတာမွေတင်ချိုင်အခုဘုတ်ကန်နားမှာရှိနေတဲ့နေရာတဲ့အဲ့အေးတိုင်းပဲအလောင်းနေထားတဲ့နေရာပေါ့ဒီနေရာကိုညနေ3နာရီ4နာရီဆိုဖြတ်မသွားရေးဘူးဟာဆိုတော့ဒီဖြစ်တဲ့ကတော့ဒီဦးဇင်းတို့ဆိုစကားရှိရလေအာဘာလဲအမေဖုန်းကြီးတွေကွာပေါ့နော်တေလို့ချင်းဂစ်စကူတောင်ကိုသွားမယ်လို့ဘာလို့ညာလို့ဦးဇင်းတို့ဒီမှာလို့နောက်ပြောင်နေတဲ့စကားတွေရှိတာပေါ့ဒါပေမဲ့တကယ်ကို reality ဒါရှိတယ်ဒါပေမဲ့အပိုင်းတစ်ပိုင်းတော့ရှိတာပေါ့အဲ့တော့ဦးဇင်းတို့ဒီ righty ဘိုင်းနဲ့ jewelry ဘိုင်းရှိတာပေါ့အဲ့တော့ positive ဘိုင်းနဲ့ negative ဘိုင်းရှိတာပေါ့ဦးဇင်းတို့ positive view ကနေသွားမယ်ဆိုရင်တော့ဒါကတကယ်ကိုရှိတယ်ဗုဒ္ဓဘာသာမှာရှိတယ်ဆိုတာကိုပြောပြတာပေါ့ဆိုတော့နာနာဘဝဝိနာဘဝဆိုတာရှိတယ်တကယ်ပါရှိတယ်ရှိလို့လဲဒါဝင်ပြီးတော့ဒါအင်းကဒီဘန်ကောက်မှာတော့ကားပေါ်မှာနေပြီးတော့ဒီဂျိုဂျိုနဲ့ကိုအောင်ကြီးကဒီလိုပေါ့နော်ဒီစကားကိုနေပြီးတော့ထွေးလာပို့ပြီးတော့ဦးဇင်းကိုပြတော့ဦးဇင်းကစိတ်ဝင်စားကောင်းတယ်ဒါတကယ် reality ပဲလေဒါတကယ်ဖြစ်ပြနေတဲ့ဟာပေါ့နော်ဒါဟိုဥစားပေါ့အကွက်ဆင်ပြီးတော့ဇလန်းဆင်ပြီးတော့လှူထားတာလည်းမဟုတ်ဘူးပေါ့နော်ဒါဦးဇင်းတကယ်ပြောမှာအမေရိကန်မှာဒါလက်တွေ့ပေါ့နော်ဒါဘေးကြောင်းတော့မပြောတော့ဘူးပေါ့နော်ဒီမီဒီယာကနေပြီးတော့ဘယ်လိုလဲမကောင်းပေါ့နော်အာ Los Angeles မှာပေါ့နော်အကြောင်းနာမည်တော့ပြောတော့ပေါ့အဲ့လိုပဲအာဖုန်းကြီးဝင်ပြီးတော့တရုတ်မြန်မာဖုန်းကြီးပဲဦးဇင်းတို့မြန်မာနေရဖုန်းကြီးပဲဒါပေမဲ့တရုတ်တွေကိုကိုရဒီလေကကြာရင်တော့ဒီဆရာတော်ကိုနေပြီးတော့ဘာ problem ရှိမှန်းလည်းမသိဘူးပေါ့เนาะဆိုတော့ဆရာတော်ကိုတနေ့နဲ့ပြစ်ပါတာပေါ့။ငါပြစ်ပလိုက်တဲ့ခါကျရင်ဆိုတော့ကျွန်တော်တော့မူတော်တယ်။အဲ့တော့မကြွမလွတ်လာတယ်ရှိတာပေါ့။ဆိုတော့ဒါမျိုးတွေလည်းအများကြီးဟိုကြုံခဲ့ရတာရှိတယ်။အဲ့တော့ကြိုအကြောင်းမျိုးပေါ့เนาะအဲ့အကြောင်းကတစ်ခုမဟုတ်တစ်ခုပြဿနာဖြစ်နေတယ်ပေါ့။အဲ့ဒါကို clear ဖြစ်ဖို့အတွက်က
ပြောမယ်ဆိုတော့ဦးသိန်းကတော့ဒါတော့ဟိုကျွန်တော်လူတွေနားလည်ပြောပြတာပါကလီယာဖြစ်ဖို့အတွက်ပေါ့နော်ဟိုဗီဇာသိပ္ပံရှိတယ်ဗီဇာကတမျိုးသိပ္ပံကတမျိုးမတူဘူးပေါ့ခုနလက်တွေ့ဆိုတဲ့ Friday ကနေတီးဟိုနေဦးကဒီအောင်ကြီးတို့ဟိုအောင်ကျွန်ရအောင်လို့လုပ်ထားတာကဒီဦးသိန်းတို့ဗုဒ္ဓဘာသာမှာနေပြီး အကုသိုလ်ခွဲခြားတက်အောင်ပေါ့ဟုတ်တယ်မလားဒါကုသိုလ်ဒါကုသိုလ်စိတ်နဲ့မွေးဖွားလိုက်ရင်ဘာဖြစ်သွားမလဲအကုသိုလ်စိတ်နဲ့လို့ဘာဖြစ်သွားမလဲဆိုတာကိုဒါကိုဒီပကံမာနေပြီးတော့ဦးဇင်းကိုစပြီးပြောခဲ့ဘယ်နှမှာရရင်ကောင်းမလဲဒီမှာလို့ရရင်ကောင်းမလားစာအဆုံးဟိုဟိုအောင်ကြီးကတော့ဦးဇင်းတိုင်မင်းနဲ့ဦးဇင်းတို့ပကံညာဦးကြောက်မှာဦးဇင်းတို့ကြောက်မှာပဲဒီတရားဆောင်ထားပြီးတ
ลูกก็တော့ละละไม่คันบ่ลูกปัญญาเยตบอตบอว่าผิดแต่ด้วยจังมุจรเราอเปญมามัดดันยุบขึ้นลงอติจจรเราไม่อยู่ปะနိုင်ในหาดิတော့อันนี้เจลูกปัญญาแบบมาชื่อดาบ่เนาะอะล่ะจ้ะบาเลยสรอะล่ะเนี่ยเราไม่ลีซาลงไม่จริงๆลงหมดตะคาจ้ะเราตึกพี่တော့ตระดาเรียทัดตันล้นเนี่ยประมาณมาตาธนาเนี่ยหลูอ่ะโคยไว้กว่าตัวเลยบ่ติล่ะไม่ที่อ่ะมวยบันอ่ะไม่คันด้วยอ่ะสรจรเราบาตาวินเนี่ยตาธนาไม่ยินนี่ดาแบบผัดเนี่ย ကျွန်တော်တို့ဘာသာဝင်နေတဲ့တာသနာမယင်းနေတာပဲဖြစ်တယ်ကျွန်တော်တို့ကအဲ့လိုမျိုးမဟုတ်ကျွန်တော်ဘာသာအေးပတ်ဒီကိုအော့ပါနေကိုဆိုရဲကုန်ရှိအဲ့ဒါဘာလဲမင်းရောက်ဒါလေးလာဦးနဲ့ကာလာမတုတ်ဆိုတာလည်းရှိတယ်ကျွန်တော်တို့ကဘယ်အောင်မအဲ့တမတစ်ထစ်ချလှေတံတားထစ်ယူတဲ့အယူဆွဲမရှိဘူးလွတ်လပ်တဲ့ကျေပြောတဲ့အတွေးကိုအားပေးတဲ့ဘာသာတွေကဖြစ်တယ်အဲ့ကျွန်တော်တို့ကဒီဟာလေးမ
lima cina tahu biar, tengah mah yom di mana buah biasa ni aku, cina lusi lidi lidi hari, lidi hari, nampi cina bahama le cina lima, panan le cina tu macam ni, ah ni lusi cina yang biar aku, kalau tu cina wah, memang hari yang memang lusi lusi biar aku, cina yang naik wah, elu cina lusi lusi kaya macam macam cakap, memang hari biar aku hari, cina dah mana jadi, dah ni, oh ya memang ni kuasa aku cina tamu tak, elu cina mangun biar mah mangun biar tu tu bora, lelap. โอ้ใช่ไหมเนี่ยฉันว่าแม่งก็จะคุปปี้เลยมาฮะกูเลยจะลงเลยแต่พอเดือนแต่ชิวอ่ะยี่ไม่ใช่เลยฉันว่าจะบริการมาดูบัวเลยอ่ะไม่เอาไม่เอาไม่ติดตัวลุงไม่เอาฉันจะตั้งจะตั้งแล้วเดือนไปเลยเฮ้ยรู้ไหมมันรู้ประมาณบัวเลยเลยละวีเลยละไม่ดีมากจนเลอะตัววีเนี่ยจนเลอะตัววีอะไรอย่างเงี้ยมันจะรู้อะไรจนว่าอยู่ที่มาตีอย่างนี้ไม่ก่อนแต่ทุกปีว่าไม่ก่อนบัวสีว่าล่าช้าเลยก่อนบัวพาไปมาม่าเลยไม่รู้เดาไปเดินเ
tidak. Kalau macam cuma demi apa itu demi apa pun tidak. Kalau no, tapi cuma sahaja jenis sahaja lalu. Nampi yo, ini lalu mienya lalu pemama pemama senyum ini lalu. Naya nyalu ini, ini mata lalu.